ဒီကက <ım Laser> like ျ like ွန်တော်တို့ menu တစ်ခုလို့ကြည့်အောင်เนาะဒီက book and dvd ဆိုပြီးတော့ menu တစ်ခုလုပ်ကြည့်မယ်အရာမလို့ခင်ပါသူ့အတွက် post အရင်တစ်ခုလုပ်ထားမယ်ပေါ့เนาะအဲ့တော့ add content နေ basic page အဲ basic page ကနေ book and dvd အဲ book and dvd data တော့ဘယ်လိုနေတွားရင်မလို့ဒီ test file ကနေ right click နေ copy right click နေ paste ဟုတ်ပြီเนาะဒါဖြင့်သူ့ကိုကျွန်တော်တို့ဟာ โปรไวโปรไวเมนูลิงก์ကိုမလုပ်သေးနဲ့ဘောနော် public site တူရယ် public page ပဲ save လိုက်ထားလိုက်မယ်အဲ့ဒါဒီရောသေးဒီမှာတော့ပေါ်နေတယ်နောက်ပိုင်းညာရင် home ဆိုရင် home နဲ့မှာမရောက်ဘူးဘာလို့လဲတော့ front page ကိုမပို့ခဲ့လို့ about app ဆိုလည်း about page မှာပါဘူးဒီမှာ contents လဲ content form ခੁနာတင်နေရမရှိတော့မရှိတာကိုပေါ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ structure menu menu link တခုလုပ်မယ်ဘောနော် main menu address menu တို့ချက်နေမယ် save အဲ့ဒီနေရာနေမှာအလင့်တစ်ချက်နှိပ်မယ်အလင့်哦အဲ့ဒီ menu list မှာ book mdbd ဆိုပြီးဒီမှာဝင်နိုင်ပါ့ဗောနော pass မှာကျွန်တော်တို့ဟာ note 4လို့ဝင်နိုင်မယ်ဟုတ်ပြီနော်ပါတယ်။လဲဆိုတော့ကျွန်တော်တို့ဟာ deposit 2ခုမြောက် post 2ခုမြောက် post ပို့တော့ကျွန်တော်6ကိုနေနိုင်မယ်အဲ့ဒါဆိုရင်အဲ့ note 4哦

โอเคဒီတော့ဒီအရလေးတွေ ਆ ပြင်မသွားရှိမလို့ဆိုတော့ဖိုင်ကွန်တန့်မှာသွားကြည်လိုက်เนาะဖိုင်ကွန်တန့်မှာဩဒီမှာဩဒီမှာဒီမှာ node လေးដែរဒါလေးလေးကိုပြန်ပြီးတော့ menu ရေးပြီးတော့ပြန်ပြီးတော့ချိန်ပြရတဲ့သဘောပေါ့โอเคเนาะ